မင်္ဂလာပါဆမတို့ဒီနေ့တော့မှက eukaryotic cell structure ရဲ့သူ့ကိုအားလုံးပြီးသွားတာဖြစ်တဲ့အတွက် eukaryotic cell structure ကိုမိခွန်းသွားမယ်เนาะ eukaryotic cell structure မှာကအုံခုရှိတယ် eukaryotic cell structure မှာ different in cell structure ရှိတယ် cell component ရှိတယ် cell component မှာဆမတို့ကအားလုံးပေါင်းဇီယားကွက်တွေကိုတွားလိုက်တာဟုတ်ရနော်ဇီယားကွက်အကြီးကြီးတွေတွားလိုက်တဲ့3 6 4 set တစ်ခုရှိနော်အဲ့တော့ set component set တစ်ခုအကြောင်းကိုဆရာမတို့က၄လာပြီးသွားပြီအဲ့ဒီ set component set တစ်ခုကိုဆရာမတို့ဘာလို့มาတော့မေခွန်းလေး၄လာကြည့်အောင် name နာမည် sum organel of an animal animal မှာရှိတဲ့ sum organel အချို့တော့နာမည်တဲ့အဲ့တော့ animal လို့ပြောတာဖြစ်တဲ့အတွက် animal မှာဘာတွေပါမလို့ အဲဆဲလ်အပိုင်းများမရေပေးတော့ဟုဆဲမမ်ဘရိန်းကိုပါမယ်စိုက်တိုပလာဇမ်နေပါမယ်နျူကလီယပ်ပါမယ်မိုက်ထရိုကွန်ဒရီးယားပါမယ်အန်ဒိုပလာစမစ်ရက်တီကူလာအီးအာအန်ဒိုပလာစမစ်ရက်တီကူလာမှာဘယ်နှမျိုးပါအောင်နှစ်မျိုးပါတယ်စမောအီးအာနဲ့ရော့အီးအာပြီးတော့ဂေါဂီအပရိတ်တက်ပါမယ်လိုင်ဆိုโซမ်ရိုင်ဘိုโซမ်ဗက်ကျူအော်ဒါတွေပါမယ်ပြီးတော့နောက်ဆုံးနှစ်ခုကဆန် central zone sanitary oasis ပြ <inaudible> ီးတော့ micro vein ဆိုပြီးတော့အမျိုးအစားဘယ်လိုမျိုးတော့အလုံးပေါင်းအမျိုးအစားအဲစတဲ့မျိုးတစ်ခဲမှာ၃မျိုးမပါတာဖြစ်တဲ့အဲ့အတွက်၈မျိုးပေါ့နော်မြတ်နှစ် list pay ပါ the tree structure structure ၃ခု found တွေ့ရတယ် only in plant cell အပင်မှာပဲတွေ့ရတဲ့ structure ၃ခုကို list ပေးပါ အပြင်မှာပဲတွေ့ရတဲ့ structure 3ခုဆိုတော့ဘာကိုပြောချင်တာအနီမားတ e ွေမှာမပါတဲ့ structure ပေါ့အဲ့တော့အဲ့ဒီဟာကဘာ ਈ လု स, ံ o းဆိ L ုတေ S ာ့ cell wall C E L L S W A L L wall cell wall ပြီးတော့ဒုတိယက chlorop plus C H L O R O P L A S T chlorop အပြင်မှာပဲတွေ့ရတယ်နောက်တစ်ခုက plasma plus more P L A S M O D E S M A T A e. plus more des matter ဆိုပြီးတော့အမျိုးအစား၃မျိုး number 3 what are the structure and function structure and function of a nucleus ma found တွေ့ရတဲ့ in a eukaryotic cell eukaryotic cell မှာတွေ့ရတဲ့ nucleus ရဲ့လုပ်ငန်းတာဝန်အဲ့တော့ nucleus ရဲ့လုပ်ငန်းတာဝန်ကိုပြောလိုက်တာနဲ့ပဲတော့ nucleus ရဲ့ structure နဲ့ function အဲ့တော့ nuclear structure ပါတယ်တော့အ circular or oval structure ဆက်ဝိုင်းပုံစံတန်ရှိတယ်ဒါမှမဟုတ်ရင်လုံးဝန်းတယ်သူရဲ့လုပ်ငန်းတာဝန်ကဘာဖြစ်မလို့ control the cell activities ဒါပဲလေ၄ဘာသာ location and function နေ location and function သူအားလေပြေးထားတာเนาะတလား location structure function ဆိုင်တဲ့၃ခုမှာတူတူတူလှည့်ပြီးနေလားအခု location and function ကိုရှင်းကြပါလိုင်ဆိုโซမ်လိုင်ဆိုโซမ်ရဲ့ location ကဘယ်မှာလဲဆိုတော့ inside the cytoplasm မှာ function ကကတော့အများကြီး break down digestion that unwanted structure cellular organelle or even whole cell ဟောင်တော်ရအင်ဂါလေးကိုဖျက်တဲ့ cell တစ်ခုလုံးကိုပါလုပ်ပေးမှာလို့ဖြိုဖျက်ပီးတာ araga lysosome အဲ့တော့တူအားတာဒီမှာဒီမှာဘာလို့ပြောတော့ lysosome လို့ပြောတော့ lysosome เนี่ยမှာဘာလုပ်ဒီပေးလို့ရတော့ဆိုတော့ gogli apparatus ကိုလည်းထည့်လို့ရတယ် centrosome ကိုလည်းထည့်လို့ရတယ်ဟုတ်တယ်နော် gogli apparatus ရဲ့ location and function centrosome ရဲ့ location and function သူကြိုက်တာနေပါပေါ့5 why green chloroplast photosynthesis chloroplast chloroplast ရဲ့ photosynthesis chloroplast ရဲ့ photosynthesis လို့ပြောလိုက်တာနဲ့သူအားပါအောင်ပြောတာ function ကို အဲ့တော့ဖန်ဆွေးမှာဆိုရင် photo send the side generate chemical energy at glucose molecule အဲ့တော့ generate ဟိုဟာပေါ့ဓာတုစွမ်းအင်ကို unit တဲ့အဖြစ်ထုတ်ပေးမှာအလင်းမိဆုအစာဖွဲတယ်လို့ပြောတာပေါ့အလင်းမိဆုအစာဖွဲမယ်အလင်းမိဆုဟိုဟာအခုနောက်ပိုင်းအလင်းမိအလင်းမိအစာစုဖွဲခြင်းလို့တုံနာညာကြတယ်အလင်းမိဆုအစာဖွဲခြင်းလို့သူတို့မသုံးတော့ဘူး နော်မတုံတော့အဲ့ဒါကို photosynthesis ဆိုတာ chemical energy တွေကို glucose molecule အဖြစ်ပြောင်းပေးလိုက်တာ၅ why can chloroplast photosynthesis sorry အဲ့ဒါကအခုတွားလိုက်တာ6 microvillin present in some animal cell microvillin microvillin ကိုဘ ᱹ ဒုထဲမှာတော့ animal cell ပဲလို့ microvillin on animal cell မှာလို့ပြောတာ microvillin ကဘ ᱹ ဒုမှာမပါဘူးလို့ plant cell မှာမပါဘူးအဲ့တော့ microvillin ရဲ့ present ပါရှိတဲ့ဟာတဲ့အဲ့တော့အရာလေးကိုတွားချင်တာ animal cell ပဲပါတယ် plant cell မှာ तू อ่ะမပါဘူး get review review နဲ့ assessment ဆိုတော့ဒါကဆရာမတို့လေ့လာထားတဲ့ဟာတွေကိုပြန်ပြီးတော့ကိုယ်ဘယ်လောက်မှတ်မိတော့ဆိုတာကိုထုတ်ရတဲ့ဟာ what is the role of the cell wall cell wall cell နံရံရဲ့ role အခန်းကဏ္ဍလားအဲ့တော့ cell နံရံရဲ့အခန်းကဏ္ဍဆို cell wall က तू อ่ะအဓိကဘာလုပ်ပြီးတော့ protective ကာကွယ်မှုတွေပေးတာပေါ့ P R O T E C T I V E protective က e no. ွယ်က no. ူမှုတ e ွ a. A, ေပေ y းတ e ယ်ตัว semipermeable ဘာလို့ခေါ်လဲအလွှာလေးပေါ့နော် outer layer O U U เนาะ outer L A Y E R layer of a plant cell အပြင်မှာ cell wall အပြင်အပြင်ရဲ့ cell ရဲ့အပြင်ဖက်နဲ့ရယ်အဲသူရအတေကလုပ်ငန်းတာဝန်ရခါကြတော့သူကမလုပ်ပေးမှန်းလို့ဆိုရင် series ကိ Ser igo, ု e strand s r r e. d r e n g t a strand လုတ်ပေးမယ် and structure ပြီးတော့ structure s d r u c t u r e structure လုတ်ပေးမယ် molecule တွေကိုအဲပြီးတော့ဘာလို့မလို့ filter molecule တွေကိုပါလုတ်ပေးမယ် summary မှာရေးလိုက်ပြီနော် f i l t e r filter m o l e c u l e s filter molecule တွေကို pass m o a d i c u l e s molecule တွေကို pass ဖြတ်ပြီး main အထဲ and out အပြင်ဘက် of the cell cell ရဲ့ cell ရဲ့အပြင်ဘက်ကိုထုံမလားအတွင်းထဲကိုလက်ခံမလားဆိုတာကိုလောက်ပြီးနေ။2 explanation ပြပါတဲ့ the composition of the cell membrane cell membrane ရဲ့ composition ကိုရှင်းပြပါ။အဲ့တော့ cell membrane ရဲ့ composition ဆိုရင်တော့သူ့ဟိုဒီတိုင်းပဲဆိုရင်တော့အကုန်လုံးရေးလိုက်ရုံပဲ around the အော်လိုကဇရားနဲ့ပဲဖြည့်လိုက်လဲရတယ်နော်ဇရားနဲ့ဖြည့်ချလိုက်လဲရတယ်အကယ်၍ဇရားနိုင်မဖြည့်ချင်းဘူးဆိုရင်လည်းတัว basic structure ဖြစ်တယ်ဗောနော်เซเมนเบรนက basic structure ဖြစ်တယ်သူ့ကိုခေါ်လိုက်တာကဘာလို့ခေါ် mer lip lip by layer အလွှာနှစ်လွှာနော်အော်အလွှာနှစ်လွှာရှိတယ်အဲ့တော့ဒီမှာဆက်မဒီမှာမဆက်တဲ့အဲ့အတွက်မยีပြီတော့နော်အဲ့တော့เซเมนเบรนဆိုလဲเซเมนเบรนအကုန်လုံးကိုခြာยีလာရော what is cytoplasm cytoplasm ဆိ e ုတာဘာလို့ ਨੇ အဲ့တော့ cytoplasm ဆိုတာဘာ ਈ တော့ semi fluid ပေါ့ semi fluid ပဲ jelly like structure jelly like structure jelly ပုံတံရှိတယ် cytoplasm က s e m r F L U I D semi fluid gelina GEL L I N G E L L I K E L A G E L L I L I S T R U C T U R E S T R U C T U R E gelly like structure ဖြစ်တယ်. Compose of fluid အရေးဖြစ်တယ်. water နဲ့ materia အရာတွေကို include organelle ထဲမှာ. Compose ဖြစ်တယ်တဲ့လေ။ဘ ᱹ ဒူနေတော့ဆိုတော့ fluid တဲ့ F L U I D fluid တဲ့ virtual re ပြီးတော့ material re M A T E R I A L material re ကိ L ုသ e ူကဘုဒ္ဓထမအပ္ပロンဆိုရင် it include I N C L U D E S include organelle O R G A N E L L E S organelle lay which organelle play a role in nuclear division of animal cell အော e ်နျ D ူကလီယာဒ िव ရှင်မှ e ာရှိနေတဲ့အော်ဂန်နယ်ရိုး इन နျူကလီယာဒ िव ရှင်ဆိုတာပါရတော့စန်ထရိုโซမ် C E N T R O S O M E S စန်ထရိုโซမ်စန်ထရိုโซမ်ပလေပလေအရိုး इन နျူကလီယာဒ िव ရှင်အော့အနီမဲဆဲအဲအဲ့ဒါလေးပဲဖြည့်လိုက်ရပြီ၅ပရီရက်ပယ်အော့ဖ်သဲမိုက်တိုကွန်ဒရီးယား mitochondria တဲ့ mitochondria တော့ဘာပဲတော့ mitochondria ကိုပဲအကောင်လုံးဖြေလိုက်လို့ရတယ်နော်သူရွှေရှင်ဟိုမလုံးနေတော့ mitochondria ဆိုတာ eukaryotic cell cellular ကို respiration လုပ်ပြီးလဲအဲပြီးခကြတော့ breakdown လုပ်ပေးတဲ့ into energy တွေလုပ်ပေးတဲ့အဲပြီးတော့ power house of the cell တွေကိုလည်းလုပ်ပြီးတယ်6 what is the function of the chloroplast အဲ့ဒါလည်းအတူတူပဲ chloroplast က အဲ့တော့ proplast ma ဆိုရင်အဲဘယ်သူမှပဲတွေ့ရတော့ဟို only found in plant cell အပင်မှာပဲတွေ့ရတယ်အချို့မှာက protist မှာတွေ့ရတယ်အချို့က algae မှာတွေ့ရတယ် animal တွေမှာတော့လုံးဝမတွေ့ရဘူးခွန် how does the structure of smooth endoplasmic reticulum differ compared to the rough endoplasmic reticulum အဲ့တော့ smooth endoplasmic reticulum နဲ့ rough endoplasmic reticulum ရဲ့ကွဲပြားခြားနားချက် ဘာပြတိုင်းနာတဲ့ကိုရှင်းပြပါတဲ့အဲ့တော့ smooth endoplasmic reticulum နဲ့ rough endoplasmic reticulum အဲ့ dinner လေးကနေစပြောပြီအဲ smooth endoplasmic endoplasmic ကဘာလို့ထဲမှာပါရုံဆိုရင် ribosome เนาะ smooth endoplasmic reticulum နဲ့ rough endoplasmic reticulum က is the present P R E S E N T present of ribosome ribo s I b o, s o m e s so a uh, small endoplasmic reticulum ga uh, uh, not have ribosome oh. small endoplasmic reticulum ga ribosome ma paw bo ando endoplasmic reticulum ga ribosome pa de small endoplasmic reticulum ga mainly produce ထုတ်လုပ်ပေးတဲ့ export lipid တွေထုတ်လုပ်တဲ့ protein တွေထုတ်လုပ်ပေးတဲ့ function of <laughs> o, d to d classification ကိုထုတ်ပေးတယ်။ Raw endoplasmic reticulum က protein နဲ့ hormone တွေကိုထုတ်တယ်။ Raw endoplasmic reticulum ထုတ်ပေးတာက proteins protein နဲ့ hormone. H O R M O N E S hormone. Small endoplasmic reticulum ကဗ াড়ি ထုတ်ပီးတော့ဆိုရင်ဒီမှာရေးလိုက်ပြီ။ and those my reticulum language lipids acids proteins p r o t e i n s protein detoxification d to x i f i c a t i o n e ထုတ်ပြီဒါပဲအဲ့ဒါနောက်ခုသူတို स, ့နောက်ခုရက်ွယ်ပြခြားနာချက် what is the purpose of golgi apparatus golgi apparatus ရဲ့ purpose ကသူဘာသူက golgi apparatus ကဘာလို့လုပ်ပေးတာ to make make 뚫어삐데라소송고ထုတ်လုပီးတာဗော the purpose of the goggy apparatus is to make lysozyme what is lysozyme ne lysozyme so ba ron ne a lysozyme ga de lys is an organel organelle bor o r g a n e l l e organelle that contain ba lut pi de contains pa shi de c o n t a i n s contain pa shi de digesti DIGESTIVE DIGESTIVE ENZYME ENZYME တွေထုတ်ပေးတယ်အဲ့ဒီ enzyme တွေကဘာလို့ပြင်မလို့အဲ့ဒီ Z portion တွေဒါ EC ESS အဲ့ Z or Z or worn W O R N worn or organelle O R G A N E L L E S organelle and for particular P A R T R C L E F particle အစာအမုံတွေကိုထုတ်ပီးတယ်အဲ့တော့ lysozome ဘာညာလို့လည်းပြောရဲအဲ့ဒီ lysozome ဆိုလည်း lysozome မှာရှိနေတယ်ညာဟာကိုยีပီးလိုက်လေရတယ်နော်ဒါလေးကတော့အပေါ်အနေနဲ့ဆမရိုတော့ထင်နေနဲ့ထည့်ပီးလိုက်တဲ့ဟာဟုတ်နော်အဲ့တော့ဒီဖက်အရှိဖက်မှာဆမရိုဒီသင်္ကန်လိုက်တဲ့ cell component ရဲ့အရှိဖက်သင်္ကန်စား ဆဲကွန်ဘိုနိုင်းအရှိဖက်မှာပရိုကာရုတ်နဲ့ယူကာရုတ်တွေဆဲကိုစမားမေခွန်လေးလဲကြံသေးတယ်เนาะအဲ့ဒီမေခွန်လေးလဲပြင်ထားပြီးတယ်အဲ့တော့ဒါတော့အခုလက်လွတ်တလို့ပြထားတာမလို့ဒီဟာကိုအရင်သွာလိုက်တာကိုပိုင်း class